အားလုံးပဲမင်္ဂလာပါခေါင်းရောင်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ချန်နယ်ကနေခုနှစ်သားသမီးများအတွက်နေ့ရက်လည်းအချိန်အခါကောင်းယူနီကြီးလေးအကြောင်းကိုတင်ဆက်ပေးချင်ပါတယ်မိမိရဲ့အကျံစီမိမိရဲ့လုပ်ငန်းအောင်မြင်မှုအချိန်အခါကောင်းယူပြီးလုပ်သင့်ပါတယ်အချိန်နာရီကိုတွက်ပြီးကောင်းလေတဲ့အခါနဲ့တက်ဆက်ပြီးသွားတဲ့ကိစ္စတွေလုပ်ငန်းတွေဟာအောင်မြင်တတ်ပါတယ်ခုနှစ်သားသမီးများအတွက်နေ့ရက်လည်းအချိန်အခါကောင်းယူနီလေးအားဗမက်ဆရာတော်ဖျားကြီးရဲ့မင်္ဂလာအခါတော်ပေးလေးဖြစ်ပါတယ်ရှင်းမြန်မှာဗေဒပညာရှင်ကြီးတွေကစံစားသတ်မှတ်ပေးတဲ့အချိန်ကောင်းအခါကောင်းယူနီလေးဖြစ်ပါတယ်။နံပါတ်1တနင်္ဂနွေနေ့နနက်6နာရီမှာနနက်8နာရီ24မိနစ်အတွင်းထိကတော့ဖျားရှင်ပုံနာဖြစ်တဲ့ဂိမ်းလို့ခေါ်တဲ့အချိန်ကောင်းအခါကောင်းဖြစ်ပါတယ်။ခီးတော့ဘူးအကျန်စီပြုတ်ဖို့အကောင်းဆုံးအချိန်ပါပဲ။နနက်10နာရီ48မိနစ်မှာမိုးလင်းတနင်္ဂနွေ12မိနစ်အတွင်းထိကတော့မိုးဆွရွှေဦးရဂိမ်းမှာခီးတော့ခြင်းလုပ်ငန်းသစ်စာခြင်းတွေပြုလုပ်နိုင်ပါတယ်။နံပါတ်2တနင်္လာနေ့နနက်8နာရီ24မိနစ်မှာနနက်10နာရီ48မိနစ်အတွင်းကတော့ပုံနာရှင်ဖျားဖြစ်တဲ့ဂိမ်းလို့ခေါ်တဲ့အခါကောင်းဖြစ်ပါတယ်။မွန်လွဲ့တနင်္လာနေ့12မိနစ်မှာညနေ3နာရီ36မိနစ်အထိကတော့မုံဆိုးရွှေဦးရဂိမ်းလို့ခေါ်တဲ့အချိန်ကောင်းအခါပဲဖြစ်ပါတယ်။နံပါတ်3အင်္ဂါနေ့နနက်10နာရီ48မိနစ်မှာမွန်လွဲ့တနင်္လာနေ့12မိနစ်အတွင်းအထိကတော့ဖျားရှင်ပုံနာဖြစ်တဲ့ဂိမ်းလို့ခေါ်တဲ့အချိန်ကောင်းဖြစ်ပါတယ်။ညနေ3နာရီ36မိနစ်မှာညနေ6နာရီခွဲအထိကတော့မုံဆိုးရွှေဦးရဂိမ်းဖြစ်ကလို့ကောင်းပါတယ်။နံပါတ်၄ဗုဒ္ဓဟူးနေ့နနက်6နာရီမှာနနက်8နာရီ24မိနစ်အတွင်းထိကတော့မုတ်ဆွရှိဦးရာဂိမ်းဖြစ်လို့ကောင်းပါတယ်နနက်8နာရီ24မိနစ်မှာနနက်10နာရီ48မိနစ်အထိကတော့ပုံနာရှင်ဖျားဖြစ်တဲ့ဂိမ်းဖြစ်လို့အချိန်ကအကောင်းဖြစ်ပါတယ်နံပါတ်၅ဂျာတာပရင်းနေ့နနက်8နာရီ24မိနစ်မှာနနက်10နာရီ48မိနစ်အထိကတော့မုတ်ဆွရှိဦးရာဂိမ်းဖြစ်လို့ကောင်းပါတယ်ညနေ3နာရီ36မိနစ်မှာညနေ3နာရီခွဲအထိကတော့ဖျားရှင်ပုံနာဖြစ်တဲ့ဂိမ်းလို့ခေါ်တော့အချိန်ကအကောင်းဖြစ်ပါတယ်နံပါတ်6တောက်ကြနေ့နနက်6နာရီမှာနနက်8နာရီ24မိနစ်အတွင်းထိကတော့ဖျားရှင်ပုံနာဖြစ်တဲ့ဂိမ်းလို့ခေါ်တဲ့အချိန်အခါကောင်းဖြစ်ပါတယ်။နနက်10နာရီ48မိနစ်မှာမိုးလင်းတနင်္လာ12မိနစ်အတွင်းထိကတော့မိုးဆိုးရှည်ဦးရာဂိမ်းဖြစ်လို့ကောင်းပါတယ်။နံပါတ်9စနေနေ့နနက်8နာရီ24မိနစ်မှာနနက်10နာရီ48မိနစ်အတွင်းကတော့ပုံနာရှင်ဖျားဖြစ်တဲ့ဂိမ်းလို့ခေါ်တဲ့အချိန်အခါကောင်းဖြစ်ပါတယ်။မိုးလင်းတနင်္လာ12မိနစ်မှာညနေ3နာရီ36မိနစ်အထိကတော့မိုးဆိုးရှည်ဦးဂိမ်းဖြစ်လို့ကောင်းပါတယ်။ဟုတ်ကဲ့ပါဗျအခုကျွန်တော်တင်ဆက်ပေးသွားတဲ့အကြောင်းအရာလေးကတော့ခုနှစ်သားသမီးများအတွက်နေ့ရက်အလိုက်အချိန်ကောင်းခါကောင်းယူနီလေးဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုစောင့်ကြည့်ရှုပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်